ဒီနေ့မရက်တက်တော့ပေါ်မှာအမြင်ဆုံးမြင်ဆုံးနဲ့ဒီလိုအားလာလို့ရန်ကွာမလားဆိုပြီးတော့ကြည့်စီစီနေတော့ဒါပေမဲ့အစီအရာကြီးကြီးနဲ့တပ်ပေါ်ရဲ့စီစဉ်မှာမိသားစုလာမှာဖြစ်ပါတယ်ဟုတ်လားဒါကြောင့်ကြီးကြီးကြီးနဲ့စောင့်ကြည့်ပါတော့ကြီးကြီးကြီးနဲ့စောင့်ကြည့်ပါအစွာလောက်ကဲလို့ခံရမယ့်အချိန်မှာဆရာတော်ကိုသွားဖို့တော့ဆရာတော်က